sudah dulu, sudah bisa naik bini lah. Ini dah apa, aku sekarang masuk pada mati dah. ကိုကြီးပါကျွန်တော်တို့နောက်ထပ်ဒုတိယနဲ့နှစ်သိန်းစုတွေလည်းကျွန်တော်တို့လိုက်ပြီးတော့လည်းဒီမှာရှိပါတယ်ခင်ဗျကျွန်တော်တို့အခုဒီဆုံဝေးတွေအားလုံးကဘသူဒုတိယဆီယာမှာကျွန်တော်တို့ဟောဖြစ်တာမဟုတ်ပါဘူးဒီမှာရှိတဲ့ပြည်သူချင်းချင်းပြန်ပြီးတော့ပေးရဆုတွေဖြစ်ပါတယ်ပြည်သူချင်းချင်းကနေပြီးတော့ကျွန်တော်တို့အမေသားတွေကိုလိုက်ပြီးတော့ကျွန်တော်တို့တွေဆုတွေချင်းပြန်ပေးတာဖြစ်ပါတယ်ခဲကိုက
လူမျိုးမျိုးဘာသာမျိုးစားသုံးနိုင်တဲ့ lazy boy မလားဟုတ်ပေါ့အနုပညာရှင်တွေရဲ့သတင်းဝန်သတင်းသူတွေကိုအချိန်အတိုင်းပြည့်သိရှိစေနိုင်မှု Dotstar Channel ရဲ့ Facebook Page ကို Like and Follow လုပ်ပါ Dotstar Channel ရဲ့ YouTube Channel ကိုတော့ Subscribe လုပ်ထားပေးပါခင်ဗျာ